se une, yona nase uye engane. Digne obvio maga burima burima gudalara agudalara ma visimanam visimanam abhyagadanam dhammana upanidya visina visiyo sure paikume celebiro da obvio mushi pare အတိတ်ဘယ်ရာတိတဲ့အတိုင်းအာဟုတုရှေးရှေးမှာဖြစ်တဲ့အာဟုတုတရားတွေကိုအကြောင်းပြုပြီးတော့နောက်မှာအပြာကဏတရားတွေဖြစ်လာတော့အဲ့ဒီအပြာကဏတရားတွေဖြစ်လာအောင်ရှေးရှေးကအာဟုတုတရားတွေအကျိုးပြုပေးတာတဏ္ဍပတ်တည်းပြီးတော့ အယံပါလေတချို့တော့လေ့လာထားပြီးလားရှိပါတယ်အယံပါကတော့ဒီအာဟုတုတရားကိုခြေခံပြုပြီးတော့ကိုယ်စင်ရဲ့ဖြစ်ပုံလေ့လာထားတာရှိပါတယ်ဒီကနေ့အဖို့မှာတော့ရှေးရှေးမှာဖြစ်နေတဲ့အာဟုတုတရားတွေကိုအကြောင်းပြုပြီးတော့ ကိုယ်ချမ်းသာခြင်းဖြစ်ပေါ်နောက်ဆုံးဖလာဓမ္မကဝန်စားနိုင်တဲ့အခြေအတိအကျိုးပြုပုံကိုဆက်လက်ပြီးတော့လေ့လာကြရအောင်အကြောင်းတရားဆိုတဲ့ပစ္စည်းတရားပဲမှာပါရှိတယ်ဆိုတော့ရာဂဒေါသမောဟမာနဒိဋ္ဌိပဒနာဆိုပြီးတော့အကြောင်းတရားပဲမှာပါရှိတော့ 6ပါးရှိပါတယ်ဒီအကျိုးတရားပဲမှာရှိတော့6ပါးရှိပါတယ်ဒီအကျိုးတရားပဲမှာရှိတယ်ဆိုတော့ကိုယ်ချမ်းသာခြင်းနဲ့ဖလာဓမ္မပတ်နော်နှစ်ပါးပဲရှိတယ်အကျိုးသိမ်းပြီးတော့အဲ့တော့တည်ထားတဲ့အခါကျတော့အကြောင်းအကျိုးဆက်သွယ်ဖို့လွယ်လေလေးနဲ့နားရတော့မှာဆိုကြပါစို့ရာဂဆိုတာကမိမိရဲ့ခန္ဓာကိုယ်မိမိရဲ့ပစ္စည်းဥစ္စာမိမိရဲ့ ตาธมีตาธมีสัตตาริโอสวยลันดาเนตตะดาคินเนนาดารากะก็ขอပါတယ်အဲ့ဒီราคะကိုအကြောင်းပြုပြီးတော့ကိုယ်ချမ်းသာခြင်းဘယ်လိုဖြစ်နေတယ်လဲဆိုတာကလေ့လာကြည့်တဲ့အခါမှာဆိုကြပါစို့မိမိကိုယ်ကိုယ်ခင်ွယ်ကြအနာကမှာငါကောင်းကောင်းနေလို့ရအောင် ငါရဲ့သားသမီးတွေကောင်းကောင်းနေရအောင်ငါရဲ့စည်းစိမ်ဥစ္စာတွေများတဲ့များအောင်အနာဂတ်မှာချမ်းသာနာနေရဖို့ဆိုပြီးတော့ပင်ပင်ပန်းပန်းရှာကြတာပေါ့အဲဒါကြောင့်ကျတော့ဒီယာရုကုန်တေစည်းစိမ်နဲ့ပတ်သက်ပြီးတော့ယာရုကောင်းကောင်းရအောင်ရဖို့အတွက်ကကြိုးစားတာပင်ပင်ပန်းပန်း အဲ့တော့ပင်ပင်ပန်းပန်းရှာတဲ့ခါကျတော့အစတော့ကိုယ်စင်ရဲ့ခြင်းဆိုတာဖြစ်ပါတယ်ကိုယ်မျောလဲနားတဲ့အတိုင်းယာရုတွေရလာမယ်စီစဉ်ဥစ္စာတွေရလာမယ်လူကျင်တာရလာတဲ့ခါကျတော့စိတ်တွေပဲနေနေလို့ချမ်းသာတယ်စိတ်ချမ်းသာတဲ့ခါကာနာကိုယ်ကမချမ်းသာဘူးလားချမ်းသာတယ် ကျိုးများပြောတယ်မလို့ဒုငယ်တို့ကပင်ပင်ပန်းပန်းရှာထားလို့တာလားဒါလည်းအခုအသက်ကြီးတဲ့အခါမှာချမ်းချမ်းသာသာနေရတာပြောကြတယ်မလားအေးအဲ့ဒါငယ်တို့ကလောဘတရားနဲ့ဒါပင်ပင်ပန်းပန်းရှာထားလို့ကြီးလာတဲ့အခါမှာတက်တက်တာတာချမ်းချမ်းသာသာနေရတာအဲ့ဒါကပါလဲဆိုတော့ ရှိရှိမှဖြစ်တဲ့အာဟုတုတရားဒီနာကတရားလောဘတရားကိုအကြောင်းပြုပြီးတော့နောက်ကျတော့ဒါဖြစ်လာတယ်ကိုယ်ချမ်းသာခြင်းဆိုချမ်းသာတာဒီကြကိုယ်ချမ်းသာတယ်ဆိုတာကလည်းအပြာကတပါပဲ
na abhyagata ba me dukkha tahago kaya vinyase na chana me bo atho ni du soa ba be di dodha awache kan du pi lo na ko wa mana lu de sai ne sai de ma มาขันธ์นี้เนี่ยใส่ตัวบ้าไหนเนี่ยขาจะเรากูมาขันธ์ไหนเนาะงาซีนเนี่ยลูกว่าไหนนะเรามาจีนเนี่ยใส่เนี่ยขันธ์จีนเนี่ยใส่เนี่ยอารมณ์ปุโรหะอารมณ์ปุโรหะเราอารมณ์อยากจะเรียนสังขารมาบ่นะปีเสียอุตส่าห์ได้ตัวเดลาร์ได้ชานาลาร์ได้ชานาลาร์ก็จะเราใส่ใจใจยานาลาร์ชีลาร์ก็ใส่ชานาลาร์ก็จะเรา กูจานาจีสระผิดละบรรลุวจีกันได้โดดาขันธ์นี้เสร็จนะมนาลุได้เสร็จไอ้นี้เสร็จจ้ะโดดาเสร็จจ้ะแล้วเราสมมากูจานาจีสระเลยผิดบ่ได้มาเลยนะรู้ว่าโมหะโมหะสระตัวอยู่เวลาบายเราไม่เบา แล้วสนะลุ่นดาบาเวตาอยู่เจ็บมามาทาบาอะลุก็เป็นมีมามานะลุ่นดาเวนะลุ่นตุลุอยู่เจ็บกระดาบามันผิดบาลอบาเลยสีดาหมดดอดาเลยสีดาหมดอะไรจะกระดาบมัวตะโบลุ่นดาเวลุ่นเดลุ่นกูอะลุ่นลุ่นเดียตายลุ่นเดียตามบูลุ่นเดียจูเดียกูนอกไปจะมายาสีดา เราก็ชี้ไม่ชี้ท้อนะชี้ไม่ชี้ปุ๊บเนาะนอกไปแล้วเราปิสิอุตส่าห์ปิสุนาระกาจะเราตัวเนี่ยจัญญานาระเนี่ยอะไรเนี่ยเราเนี่ยโมหะกูจะเอาดูปีรอกูยิ่งชานาจีอภิญญากระดาษเนี่ยพิจารณาบ่แต่ในช่วงจะเรามานะมานะเราใหญ่นาระบ่ตัวเท่าเรา จูซาเนาะตุเรชานาตุเรปัญญาตะอองตุเรยารู้จี้อองสุเวรคาเรเป็นเมมมามันชาเรจูซาปานซาเป็นเมมมามันเปปองสุมาชาราบ่จูซาราบ่แล้วจูซาระตานอกนอกจาเราดูจะเนี่ยยารู้เนี่ยยาตาเรดูยินได้ซึนอุษาเนี่ยยาชานา แล้วเบี้ยยังขานาอะไรสระบียงอยู่ในเสมานะจะเอาผิวผิวดอกจะเป็นเมมมาเมชาน่าสงสารก็คุยชานาจีสยาสีละครับแล้วนั่นก็ว่าบาลสระเดทีสระอเมียมาบ่อเมียมาบ่ ชีดาก็บาชีดาเลยสระขันธ์ห้าบาได้ชีบาเลยเนาะขันธ์ห้าบายกนั้นบาได้ชีบามาชีดาละขันธ์ห้าบายกนั้นบาบาเลยเอเรมาเอริขันธ์ห้าบาบ่มางาดีสวยดีเนาะงาชานาเลวเนาะที่งาตามยาเนี่ยด้วยงาชาเมลุลุ่มเนี่ย งาจีวาเอาเลวๆไปงาญาติยาเอามาจูซาไปงาจายาบ่มยาเอามาจูซาไปเอองาตะเลวเนี่ยไอ้เสร็จอยู่เนี่ยจูซาปันซาเอาเลวๆนอกจากนั้นก็ผิดจริงเนี่ยได้ผิดหลาเราก็เราเสร็จชานามุ ชีลาเนี่ยขาจะเราคุยชานาบูสระเลยไล่บาลาเราบ่อะไรบาลเลยสระเดทีสระมาบูจะเอาอยู่ปีเราน่าจะมาคุยชานาจีอภิญญากระดาษเดียพิจารณาบ่อันนั้นคือว่าบาลสระปัตตานาบาลีหรือปัตตานาปัตตานาสระก็ โลกีซีเซอุซายรนาดียาบุตรโยบิโร
Nera. Piso Bambuamale Chanya Nara Piso Lucia Yuera. Nambuamale Tachanya Nara Piso Lucia Edu Loki Joe Mio Biro Nina Srabale, Patana Kova, Loki Joe Miora. Hello, dear Joe, you are dying. Loser, I use Jessie Lucia, Mane Mana, Sanda Shila, the Gajara, Viria, and Lila. Viria Lila, the Gajara. The other nine bones of Jolia, the Melo, now so. Sell a bit of Josa Ardo, now so you know, Dojinet, Hari Yala, the Sechana Woo. Shila. Say Chana Mushila Kajara, Kui Chana Mu Sadale, Alulu Yabida Chipale. Ara Balesra, Batana, so that Loki sees the Osa Yaranadu, Yolin Vido, Tonda Vido, Josa Panza Luna, Dreja, Nausoma, Kui Chana Jens, Yashi. အဲ့တော့အာဟုဒုတရားမှာရာဂဒေါသမောဟမာနဒိဋ္ဌိပါဒနာဆိုတဲ့အာဟုဒုတရားဒီချောင်းပါးကိုအကြောင်းပြုပြီးတော့ဘာဖြစ်လာတယ်လဲဆိုတော့ကိုယ်ချမ်းသာခြင်းဆိုတဲ့အပြာကတတရားကိုအာကောင်းသောအထောက်ပံ့ဥပ္ပါဒိတရားပစ္စည်းနဲ့တို့ကျေးဇူးတူတာ နော်နည်းနည်းတော့မဟုတ်ပါဘူးသူများပြောတာဒီလိုဖြစ်နေမှာမသိမ်းပါဘူးနော်ဒီလိုဖြစ်နေမှာမသိမ်းပါဘူးငယ်တော့ကစင်စင်ရဲတဲ့ခုကြတော့အာချမ်းသာနာဖြစ်လာတာအဲ့ဒါဥပ္ပါဒိတရားပစ္စည်းပေါ့ဒီနော်အဲ့ဒါအာဟုဒုကြောင့်ဒါကိုယ်ချမ်းသာခြင်းဖြစ်ပေါ့ပြီးတော့အဲ့ဒီအာဟုဒုတရားတွေကြောင့်ဖလာဗမာကဝန်စားနေတဲ့ အာဒီတော့အချောက်အထောက်အပံ့နဲ့ကျေးဇူးပြုပုံဘယ်လိုသိရမလဲဆိုတော့ရာဂနာရာဂဆိုတာဆိုကြပါစို့ဒါအနိကဆုံးတာရကလေးပြောမယ်ဆိုလို့ရှိရင်တော့လူဘဝမှာနေရတာအရာစင်ရဲတချို့များအရာစင်ရဲဆင်းရဲတဲ့ခါကျတော့ ဘုန်းကြီးကျောင်းသွားပြီးတင်ငန်းဝင်တော့ကောင်းကောင်းဘုန်းနဲ့နေရမယ်ကောင်းကောင်းဘုန်းနဲ့စားရမယ်အဲ့တော့ဘိုးဘိုးလည်းပူဇော်ရမလို့စားဖို့လည်းပူဇော်ရမလို့နေဖို့လည်းပူဇော်ရမလို့သူများတွေလည်းလှုပ်လှုပ်ဇာရမလို့ဒီလိုလည်းတွေ့ရင်တွေ့ပါပဲအဲ့တော့ဘုန်းကြီးကျောင်းသွားပြီးတော့နေရမယ်ဆိုရင်တင်ငန်းဝင်ရမယ်ဆိုလို့ရှိရင်ဒီလိုအနေကောင်းအစားကောင်း အမှုကောင်းရမယ်ဆိုတဲ့ဒီဝေကျက်တဲ့နေနာဟုတ်တော့နေနာဟုတ်တဲ့ခါကျတော့တည်တဲ့အတိုင်းပါပဲဤငကူရွယ်တာကကောင်းကောင်းနေဖို့ကောင်းကောင်းစားဖို့ကောင်းကောင်းဖို့ဤစီနေဖို့ဆိုတဲ့ရာဂစိတ်ပါပဲကြောင့်ပါစိတ်ပါအဲ့ဒါအရာအခြေခံပြုပြီးတော့နေနာဟုတ်လိုက်တယ်နေနာဟုတ်တဲ့ခါကျတော့ဘုံကြောင့်တည်တဲ့အတိုင်းပါပဲ စီနကံနေရတာဟောထင်းတို့မဟုတ်တော့ပါဘူးစာရည်တင်ရတယ်နာတိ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 ုင်းတရားလေးတွေဆရာတော်များတွေကတင်ပေးရတယ်အဲ့တော့စာတတ်ပြီးတဲ့ခါကျတော့တည်တဲ့အတိုင်းပါပဲဒုနေမှာစဉ်းစားကြည့်စာတင်နေဆိုတာအပြန်ရဆိုင်နဲ့တင်ရတာစာတတ်အောင်စာမွေးအောင်မင်းကျူးစားရတာအဲ့တော့ ပြေကတော့ဘုရားပတ်တယ်ပြီးတော့ဘုသူရတဲ့အများကြီးရတယ်အဲ့တော့ကိုယ့်ရဲ့စာတင်မှုကိစ္စလည်းပြီးတော့ဗာဆက်လို့ရတဲ့စာတရားအားထုတ်ပါပဲ။များတရားအားထုတ်ပါပဲ။ဒုက္ခဒုက္ခဒိဋ္ဌိတိုင်းပါပဲ။ဟိုးအရင်တုန်းကတော့ဝိပဿနာခေတ်မစားခင်တုန်းကတော့ဒါပရိယတ်တိတော်ကိစ္စအားတော့
ဒီဖလာဓမ္မဘဝန်စားနေတဲ့
ဘုရားမှာဘုရားလုံလဲထုံလေ၎င်းပေါ့ဘုရားတကယ်လို့များ
ရိတ်တာဝန်လို့ရှိရင်ဒါကောင်းကောင်းလေးရမယ်ကောင်းကောင်းစားရမယ်ဆိုတဲ့စိတ်မျိုးနဲ့ဝင်မယ်ဆိုတဲ့ဓာကအကြောင်းပြုပြီးတော့ဒီမှာတရားဘာဝနာပွားများအားထုတ်နဲ့တရားကိုယ်ရရသွားတယ်ရှိနိုင်ပါတယ်ခုနဒေါသတရားစိတ်တွေကြီးကြီးကြလို့နာစိတ်တွေကြီးကြီးကြလို့အတေမာကိုကြောက်လို့ဒါတရားဘာဝနာတော့ပွားများအားထုတ်ပြီးနောက်ဆုံးမှာအဲဒီရန်ဖူရရရသွားတယ်ရှိပါတယ်အဲတချို့များကြတော့ဒီကိုယ်နဲ့ပတ်သက်တဲ့ပုဂ္ဂိုလ်ယေခင်နရကောင်ဖာခင်နရကောင်ခင်မွန်းနေနရကောင်တာရမီတော်နရကောင်အတိပိတ်ဆွေတော်နရကောင်မိမိနဲ့ယဉ်သိပုခင်မင်းမှုရှိတဲ့ပုဂ္ဂိုလ်သူကဆုံးရှုံးသွားတဲ့အခါကျတော့စိတ်ထဲမှာအယံထိခိုက်တာပေါ့စိတ်ထိခိုက်တယ်ဆိုတာကဒေါသအဲဒေါသအကြောင်းပြုပြီးတော့တရားမအောင်လို့အာထုနာကောင်းကလည်းအများအားတိုက်တွန်းတော့လို့တရားအာထုကြည့်စမ်းပါစာလည်းဖြစ်သွားတယ်တရားပါမလို့သူကအာထုအာထုတဲ့အခါကျတော့ဒါကိုယ့်ရဲ့အတွေ့အကြုံကသဘောပေါက်လာလို့အစစအယယာကောင်းတာကောမကောင်းတာကောတရားကြီးပါပဲမြဲတာမရှိပါဘူးဒီလိုဖြစ်နေတဲ့ဘယ်သူမှမထင်ပါဘူးကြာကိုမထင်းတဲ့အားတွေကအခုဖြစ်ပေါ်လာတာဘလို့ဘာမှအဆိုးမရပါဘူးဆိုတဲ့သဘောမမြင်တဲ့သဘောအဆိုးမရတဲ့သဘောကောင်းကောင်းသဘောပေါက်သဘောပေါက်တဲ့အတိုင်းကိုတရားဘာဝနာဖြီးပြီးတော့ကျူစာအားထုတ်တဲ့အခါကျတော့နောက်ဆုံးမှာတမာရီရရှိလို့ပညာတွေကထက်မြင်လာတဲ့အခါကျတော့တမဲတပူရသွားတာရှိပါတယ်တမဲတပူရသွားတဲ့အခါကျတော့တမာရီအားကောင်းပြီးအားကောင်းတဲ့ရောက်ပေါ်လေအလားတူပါလို့လည်းဝင်စားနိုင်ပါလေ။ဒါတော့ဒါအကြောင်းပြုတာပေါ့။အဲတချို့အများကြတော့နှလုံးသားကြီးရာပေါ့ဒီစိတ်နဲ့ပတ်သက်ပြီးတော့အရမဒီစားပဲဒီဘူးနောက်နိုင်သွားလို့လားကိုယ့်ရဲ့ခင်မွန်တဲ့ကိုယ့်ရဲ့ဇနီးမယားကပဲသူ့နဲ့ဖောက်ပြန်လို့လားအစာဒီပြီးပေါ့အဲ့ဒီပြဿနာမျိုးတွေကြုံကြရတဲ့ပုံကိုယ်ရာယဉ်ကျူးပြီးတော့အရမလယဘာဝနာပွားများအထူးတော်ကောင်းဆုံးပဲဆိုပြီးတော့စိတ်တည်းကြီးရကြပြီးတော့အရမလယဘာဝနာပွားပြီးတော့ပွားများအာထုအာထုအာထုရင်းနဲ့စိတ်ကလည်းနာရတော့ဟောရမလားအပြည့်ပဲကြိုးစားလိုက်တဲ့အခါကျတော့စံတရားမဲ့တရားဖူရရရသွားနိုင်တယ်နောက်ဆုံးမှာဖလာတမဘဝင်စားနေတဲ့အစင်တိကျေစုပြုသွားတာအဲ့ဒါကပါလဲဆိုတော့ဒေါသကိုဆိုတဲ့အောက်တူတရားကိုအကြောင်းပြုပြီးတော့နောက်ဆုံးမှာဖလာတမဘဆိုတဲ့ဖူဝင်စားနေတဲ့အစင်တိအပြာကဒတရားဆိုတာဖြစ်ပေါ်လာပါလေဒါဒေါသအကြောင်းပြုပြီးတော့နောက်တစ်ခုကမောဟမောဟအကြောင်းပြုပြီးတော့လေဘလဓမ္မကဝန်စားတဲ့အဆင့်တွေရောက်နေပါတယ်။ဆိုကြပါစို့တရားမောင်းတာပေါ်နေအားထုတ်ရွေးချယ်တာဘာမှရှိပါဘူး။တကယ်ရင်းနေတာတိုက်တွန်းလို့ခေါ်လို့ဒီတွားတွားတာပေါ့။ဟောခေါ်အတင်းခေါ်လို့လည်းမငင်းတာလို့လည်းတွားတာပေါ့။တရားမောင်းတာတွားအားထုတ်။တွားအားထုတ်တဲ့ကံကြတော့နောက်ဆုံးကျတော့ကိုယ်ချမ်းသာမှုတွေတွေ့လာတာပေါ့ဒါလည်းများတာတရားပဲကိုယ်ချမ်းသာမှုတွေမကပါနဲ့တရားဘာဝနာဆက်ပြီးပွားများအားထုတ်နောက်ဆုံးကြတော့ဖူချမ်းသာဖလားဓမ္မကဝင်စားနေတဲ့အဆင့်တွေရောက်ရှိသွားတဲ့ပုံကလေးရှိနိုင်ပါတယ်ဒါကဘာအခြေခံတာလဲမောဟသူအတင်းခေါ်လေသွားတာပေါ့ဆက်ပုံစံမျိုးလေးဘာမှဒီရွေးချက်ကရှိတာမဟုတ်ပါဘူး။ဒါကဘုံကအကြောင်းခံတာ။နောက်တစ်ခုကပါလဲဆိုတော့မာနမာနဆိုတာဒီသူများတရားသွားထောက်ကြတယ်။ငါတယောက်ပဲကြံနေတယ်။သူများတရားအကြောင်းဆွေးနွေးပြောဆိုတဲ့အခါမှာကိုကနားမလည်နိုင်ဘူးဖြစ်နေတယ်အမှန်ကြီးရှိဘူးသူတဲ့တာအောင်အားစူးစားအောင်မန္လေးရရှိတယ်ဟဲ့သူတဲ့တာအောင်အားစူးစားအောင်ကမှ
အဲ့ဒီမာမာနလေးကိုကြောင်းယူပြီးတော့အဲ့ဒါမှာတရားဘာဝနာပွားများအားထုတ်အားထုတ်အားထုတ်ရင်းနဲ့နောက်ဆုံးရတော့တမာရီရလာကိုယ်ချမ်းသာခြင်းတွေရရှိလာပညာတွေကရင်းတဲ့ရင်းပြီးတော့တမဲတခုတွေရရှိပြီးတော့နောက်ဆုံးမှာစိတ်ကြံရဖလာဓမ္မကဝန်စားနေတဲ့အစင်တွေဒုတိယခံစားအောင်ရှိပါလေ။အဲဒါကြောင့်ရဒိဋ္ဌိဒိဋ္ဌိအခြေခံတာပေါ့။ဒိဋ္ဌိဆိုတာကမာနဝယူပေါ့။မာနဝယူစားမာနဝယူစားစီတာပါလို့။ဒီကျမ်းမယ်တဲ့မကောင်းစီးပွားရေးတဲ့မကောင်းတာပေါ့။အဲ့တော့ယန္နာတော့ချင်ကောင်းပါပဲ။ဘာယန္နာချီရအနေနဲ့ပုံရံတရားကြောင်းသွားပြီးတော့ဘုဘုရေဆောင်တရားအားထုတ်ရပါတယ်။ရွေချက်ကပါလဲဆိုတော့ဒီလိုဘုဘုကဆောင်လို့ရှိရင်တရားအားထုတ်လို့ရှိရင်ဒါယန္နာချီတဲ့သဘော။အဲ့တော့ဒါယန္နာချီတဲ့သဘောအနေနဲ့အကျိုးရကမှာရှိပါသူ့ရုပ်ဆောင်မှာသွားပြီးတော့ဒီလာယူမယ်တရားဘာဝနာပွားများအထုတ်မယ်ဆိုတာဒါကောင်းတာရရှိတာမဟုတ်ဘူးဒါကရသနာချီလို့ရတဲ့ဘောမျိုးနဲ့ဒါလည်းဒီရုပ်ဆောင်မန္တမဆုံးမှာမှာပါအောင်မားတဲ့ရုပ်ဆောင်ဒီဒီပါမယ်ဒါတချို့များကြတော့မာနသွားတရားအထုတ်အာမေတ္တရာပူရမှာကျူးစာမယ်စာနာမှုကြောင့်မူပြီးတော့လေတရားဘာဝနာဘာရောဘာမြအားထုတ်ဘာမြအားထုတ်ရင်းနဲ့နောက်ဆုံးရဏနာတွေပြောက်ပြီးတော့တရားတွေရောက်လာတော့နောက်တရားတော်ပေါက်လာတဲ့အခါကျတော့ဒီမှာပရိသမာရိပညာရဲ့အစင်းနဲ့ရင်းကျက်ပြီးတော့နောက်ဆုံးမှာအမေတို့ရသွားနေတယ်ရှိပါလေအမေတို့ရသွားတာကမှချိန်ကအာရုံသွားတမာရီအာရုံသွားဖလားတမာတော့ကိုယ်တော်ဝန်သားနေတယ်အဲ့ဒါဒိဋ္ဌိကိုအကြောင်းပြုပြီးတော့ဖလားတမာကဝန်သားနေတော့ဘောနောက်တော့ဘာလဲဆိုတော့ပဋ္ဌာနာပဋ္ဌာနာတို့လိုချင်တာကဘာလဲဆိုတော့ဒီချမ်းသာတာနေရာကိုငါချမ်းသာတာနေရာမှာတွေ့ဒီလိုတရားတော်အားထုတ်နိုင်မယ်ဆိုလို့ရှိရင်လောကီစိစိနဲ့တုတ်တက်လာမယ်ယာနုနဲ့တက်လာမယ်အဲ့တော့လောကီစိစိနဲ့ရမှုတွေ့ယာရုတွေရမှုတွေ့လောကီအကျိုးတရားတွေမျောကိုပြီးတော့တရားအားထုတ်ကြမယ်မရှိဘူးလားရှိနိုင်တယ်အဲ့လိုတရားတော်အားထုတ်ရေချဲကတော့ဓမ္မတော့ပြည့်စုံစေတယ်ရလို့ရထုတာနန္ဒရတွေရဖို့တို့ဆိုပြီးတော့တရားဘာဝနာပေါ်များအားထုတ်တယ်အားထုတ်အားထုတ်ရင်းနဲ့တရားတော်လည်းပေါ်လာတဲ့အခါကျတော့ဘာမှမလိုချင်တော့စီဥစ္စာရဏလည်းမလိုချင်တော့ဒါရာထုတ်ကိုနေစည်းစိမ်တဲ့ဘာမှမလိုချင်တော့တရားဘာဝနာတကယ်ပွားများအားထုတ်တဲ့ခါကြရင်ဒါကိုယ်တွေ့လည်းဖြစ်နိုင်ပါလေ။နော်။အားထုတ်အားထုတ်ကိုယ်ကိုလည်းမေးလို့ရပါတယ်။တရားရစ်လာတဲ့ခါကြတော့ခုလိုချိန်ကကာလမှာလူတရားရောက်လာနေပြီးတော့ပိုက်ဆံတနာမေးမယ်ကိုယ်။ကိုယ်စိတ်ရဲ့ဘယ်နဲ့နေမလဲ။ကိုယ်စိတ်ကိုပြန်မေးကြည့်။ဒါမှအနှစ်သာရအရှိတော့မေးပါ။တော့အဲ့ဒီလိုညာကုတရားထိုင်တဲ့အရှုမှတ်နေတဲ့အချိန်မှာတရားကောင်းကောင်းရှုမှတ်တဲ့အချိန်မှာသူတရားကတဏ္ဍနယ်လာပြည့်မယ်ဆိုတဲ့နေမလဲထွက်ပြေးမလားကြောက်မလားကြောက်စိတ်နဲ့မပေါ်တည်ရဲ့နောက်တရားနဲ့တည်ရဲ့အဲ့ဒါပါလေဆိုတော့ဒီမှာတရားရဲ့တကူတရားရဲ့အရှိန်တရားရဲ့ဆန်းအားစိတ်နဲ့ကြီးမားပါလေအစကတည်းကလောကီစည်းစိမ်ဥစ္စာရဏာလေးရရှိဖို့အတွက်ဉာဏ်မှန်တောင်းတာပြီးဘုရားကျောင်းတရားကျောင်းမှာကြားပါ့ဘုရားဘောင်းနဲ့ပွားများအားထုတ်အဲတကယ်တကယ်လက်တွေ့ဘုရားအားထုတ်တဲ့အခါကျတော့က
ဒီတော့ဒီတိုင်းဒါ
ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့မကောင်းတဲ့ဒုက္ခဝေဒနာတွေခံစားနေရတယ်ဆိုတာတဲ့အတိတ်ဘဝတော့မိမိရဲ့အာဟုတုကံကြောင့်အများကြီးတက်ဆိုင်ပါတယ်။နော်အများကြီးတက်ဆိုင်ပါတယ်။ဒီလိုပြီးတော့စိတ်ထားမှာငါ့ရဲ့ခန္ဓာကိုယ်ဟာဉာဏ်ဉာဏ်နဲ့ရတာမရှိပါဘူး။ယောဂဝေဒနာဆုံးလိုက်တာ။နော်ခွဲစိတ်ကုသမှုကများလိုက်တာ။အဲ့တော့အဲ့ဒါကြည့်ပြီးတော့စဉ်းစားလုံးသွင်းပြီးတော့ဝင်နေရမှာမဟုတ်ပါဘူး။ဒါတရားကြောက်လို့ကတော့မကောင်းပါဘူး။တောင်းတာချင်းမှလူဖြစ်ရတာဒီလိုအတိတ်ဘဝကကံမကောင်းခဲ့လို့မကောင်းတာလုပ်ခဲ့လို့ဒီဘဝမှာဒီလိုခံစားနေရတာ။ပြန်ပြီးတော့ဒါဆက်ရတဲ့ဘဝမှာကျွေးဆက်ရတဲ့ဘဝမှာသူ့ကျွေးကိုတရားတော့ကိုချီးသားတယ်ဆိုတော့တရားတော့ပြန်ပြီးလိုက်တယ်ချီးသွားမှာပေါ့။ဒါကြောင့်မိမိရဲ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဒုက္ခဝေဒနာနဲ့ခံစားရတာကဘုရားကျွေးဆက်တဲ့သဘောပါလို့ခိုးမစတဲ့တော့ဆက်ရမှာပဲခိုးညာညာဆက်လိုက်တော့ညာညာကုံညာညာညာပျောက်သွားတာပေါ့နော်အဲ့လိုကျွေးဆက်တဲ့သဘောဒါနှလုံးသွင်းလိုက်ဒါဘုရားကြောင့်ပဲဝါကြောင့်ဆိုတော့မဟုတ်ပါဘူးကိုယ့်ရဲ့ဒီအတိတ်ကအာဟုတ္တံကြောင့်ဖြစ်ရတဲ့သဘောပါအဲ့ဒီလိုညာစဉ်းစားကြည့်လေဒီအားကစားလောက်တာတော့မှာပဲခန္ဓာကိုယ်နာကျင်တဲ့အားကစားမျိုးကိုဝါဒနာပါတယ်ရှိတယ်စဉ်းစားကြည့်ဒီလိုလဲဝေးလို့ပါစဉ်းစားကြည့်ဒါတော့အားကစားဘလို့မှအတင်းအနမလောက်ခိုင်းတယ်မှာကိုယ်စိတ်ကဝါဒနာပါတာဟိုကဟိုကထူလိုက်ကြည့်လဲဩဒါမျက်နှာတွေရောင်လို့ခေါင်းတွေကဟိုထူတက်လို့အဲ့ဒါကိုပဲသဘောကြကြအဲ့ဒါလည်းပါတယ်အာဟုတုကအကျိုးပေးပါအာဂသာဆိုစဉ်းစားရှိအပျော်တမ်းပါပဲအပျော်တမ်းတာပြောတာခန္ဓာကိုယ်တော့ဒီမှာနာကျင်ကြိုက်ခဲမှုတွေအတက်အန္တရာယ်တော့ရှိနိုင်တယ်အဲ့လိုအတက်အန္တရာယ်ရှိနိုင်တဲ့အာဂသာကိုသဘောကျတာအာဟုတ္တအကျိုးပေးရမလားအကြောက်ကိုကောင်းတာနော်ကစားစရာတဘုံကြီးတာဒါတဘုံကြီးတာဒါအာဟုတ္တအကျိုးပေးတယ်ပေါ့နော်အဲ့တော့အတိတ်ဘဝကပြုခဲ့တဲ့အာဟုတုကံကြောင့်ဒီဘဝမှာမကောင်းတာကိုမြင်ရတယ်မကောင်းတာကိုကြားရတယ်မကောင်းတာကိုနားရတယ်မကောင်းတာကိုစားရတယ်နားရတယ်မကောင်းတဲ့ခန္ဓာကိုယ်နဲ့ပတ်သက်တဲ့ဒုက္ခဝေဒနာတွေခံစားနေရတယ်အဲ့တော့အာဟုတုရဲ့သူတရားကိုနာမကောင်းတဲ့မြင်စိတ်ကြားစိတ်နားစိတ်စားရစိတ်ထိတိစိတ်တွေဟာဝိဘက်တရားအပြာကတတရားပါဒီမှာသိစေရတာပါလေဆိုတော့အသိဘဝတို့ရှေးရှေးမှာဖြစ်ခဲ့တဲ့အမှုတို့ကံကြောင့်ဒီဘဝမှာဒီလိုဝိဘက်အကျိုးတရားတွေအပြာကဒတရားတွေဖြစ်ရပါတယ်ဆိုတာသိစေချင်ပါလေနောက်တစ်ချက်ကပါလေဆိုတော့အသိဘဝတို့ကပြုတ်ခဲ့တဲ့အမှုတို့ကံကြောင့်ဒီပစ္စုပန်ဘဝမှာပါတူးပြီးတယ်ဆိုတော့အပေပရိတန်ဒီနာပါဠိလိုပြောမယ်ဆိုရင်ဒါတန်တိရဏစိတ်ပေါ့အာဟုလဝိဒတန်တိရဏစိတ်ဆိုတာကဒီအပေလေးပုံမှာရောက်ရှိတဲ့ပုဂ္ဂိုလ်ရဲ့ပရိတန်ဒီစိတ်အဲ့ဒီပရိတန်ဒီစိတ်ဟာဘယ်ဟာဆင်းသက်လာတယ်ဆိုတော့အတိတ်ဘဝတို့ကပြုခဲ့တဲ့အာဟုတုကံကြောင့်ဒီအပေပရိတန်ဒီကိုရတယ်နာအဲ့ဒါမရဲ့ဒီမတော်ပြီးတော့ပရိတန်ဒီနေတဲ့ပုဂ္ဂိုလ်ဟာဒီစိတ်နဲ့နေရတယ်ပြာကတာပါပဲ။ဒါမေယတိဇံပိတာဒီမှာအတူတကယ်ဗေလီဘုကိုဒီပြိဆိုင်တဏ္ဍာမှာသူရဲ့ပြိဏလေးဆိုတာဒီဝိပဿနာစိတ်ပါပဲ။အဲတော့လူရင်းတာပြောရမယ်ဆိုလို့ရှင်တော့ဒီမှာအတိတ်ဘဝကပြုတ်ခဲ့တဲ့အာဟုတုကံကြောင့်ဒီပိစုံတာဘဝမှာဒီအပေပြိဏနေကိုရရှိစေနိုင်ပါအဲ့တကယ်လို့များဒီဘဝမှာမကောင်းတဲ့အာဟုတုကံတွေကအာဟုတုကံတွေကိုပြုတ်လုမယ်ဆိုလို့ရှိရင်တဲ့အဲ့ဒီအာဟုတုကံတွေကဘာကိုကျိုးမေးမလဲအနာဂတ်မှာဒီအပေပြိဿာနေကိုကျိုးမေးမှာဒီသွားတဲ့ခါမှာမရဲတော့ကောင်ပြိဿာနေကောင်ပြိတာတို့ကဘုရားကယ်တော့ဖြစ်ရမှာဒါအာဟုတုကံကြောင့်အပြာကတော့နေရာဖြစ်ဖို့စနာကြီးကိုလူကသိရပါဘူး
ที่อุบาเนียปีสิเนลีลาทำได้บ่าวเนาะปะเปาเนี่ยมันได้หรอกตาส่งหนุ่มส่งได้บ่าวเนาะคงตียาเนี่ยศาสนาจีที่ตามูท่าได้รู้เช่นเนาะเอ็มนาติโกตามูจีบ่าวเลยเนาะที่เตียร์เราอ่ะจำมาจูเจสุบิวบูมิมิตานามาพี่เนี่ยเตียร์เลยบ่าวเลยအိတရားတွေကိုခုနပြောသလိုအာဟုတုကံကိုအကြောင်းပြုပြီးတော့အဘယ်ပရိဒါနေတော့အကျိုးပေးနိုင်တယ်ဆိုတာစဉ်းစားကြည့်အာဟုတုမပြုဘူးတဲ့ပုဂ္ဂိုလ်ဘယ်လိုရှိတယ်ဒီထဲမှာမရှိပါဘူး။နောက်အတိတ်ဘဝတော့ရောမနေနဲ့အတိတ်ဘဝတော့ဒီဘဝပဲစဉ်းစားကြည့်ပါ။လောဘမဖြစ်ဘူးတဲ့ပုဂ္ဂိုလ်ဒေါသမဖြစ်ဘူးတဲ့ပုဂ္ဂိုလ်မောဟမဖြစ်ဘူးတဲ့ပုဂ္ဂိုလ်မရှိသလားနောက်ကိုအဖြစ်တော်၎င်းနှုတ်အဖြစ်တော်၎င်းစိတ်အဖြစ်တော်၎င်းမကောင်းတာပြုလုပ်တဲ့ပုဂ္ဂိုလ်ပြောဆိုတဲ့ပုဂ္ဂိုလ်ကြံစည်တဲ့ပုဂ္ဂိုလ်ဒါတဘုံကြီးပါအာဟုတုကသမဲတော်မဟုတ်နော်ခန္ဓာကိုယ်ကြောင့်လည်းအာဟုတုနှုတ်ကြောင့်လည်းအာဟုတုစိတ်ကြောင့်လည်းအာဟုတုမျက်စိဖွင့်တာအစမဖွင့်တဲ့အခါကျတော့ဒါလောဘဒေါသအာဟုတုတွေပဲနော်အဲ့တော့ညစီမဖွင့်တဲ့နာမဖွင့်တဲ့ဘူးဆိုလို့ရှိရင်တော့အာဟုတုကြီးပါပဲ။အဲဒီအာဟုတုတရားတွေကခုနပဋိဒါထလို့ပြောထားတယ်လို့ပေါ့။အကျိုးပေးမှာအကျိုးပေးမှာလေအပေပဋိဒါတွေကိုအကျိုးပေးမယ်။အဲ့ဒါလူတိုင်းမှာပဋိဒါတွေအပေပဋိဒါတွေမျိုးစေ့ရှိနေကြတာပေါ့။အဲဒီအပေပဋိဒါတွေမျိုးစေ့ရှိနေတာကိုကောခပြုံးပြုံးနဲ့တွေလို့နေကြမယ်ဆိုတော့မှန်းနော်။မတော်ပါဘူးမတော်ပါဘူးနော်။အဘယ်ပရိဒါနီမျိုးစေ့ကိုရှိနေတယ်။ကောမျိုးမျိုးနဲ့ဒီလိုမိမိညော့ညော့နဲ့ကုသရေးကိုမိမျိုးပြနေကြအောင်ဆိုတာအမှန်တော့မဖြစ်တဲ့ကိစ္စပါ။နော်။အဲ့တော့မိမိတဏ္ဍာမအဘယ်မျိုးစေ့လဲရှိနေတယ်သိလို့ရှိရင်မလုပ်အောင်လဲဆိုတော့မလုပ်အောင်ကုသတရားကိုများများလုပ်ပြရမယ်။အကုသိုလ်သရဏမဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အကုသိုလ်သုံးပါးရှိတဲ့ဘာဝနာကုသိုလ်ဆိုအထက်မြတ်ဆုံးပါပဲဒီအပယ်မျိုးစေ့ကိုဖြောက်ဖြက်ပြစ်နိုင်တဲ့ကုသိုလ်ဟာဒါနလည်းမတတ်နိုင်ဘူးသီလလည်းမတတ်နိုင်ဘူးဘာဝနာကုသိုလ်မှတတ်နိုင်တာအဘာဝနာကုသိုလ်တော့မှပဲဝိပဿနာဘာဝနာကုသိုလ်မှတာလည်းပယ်တတ်တယ်ဒါယောယောဝိပဿနာဘာဝနာကုသိုလ်တော်မှာပဲဒါအမြင့်ပြအောင်ဒီအပေမျိုးစေ့ကိုမဖြောက်ဖြက်ပြနိုင်ပါဘူးနော်ဘယ်အထိကြမှာရတယ်လဲဆိုတော့ဘာဝနာတရားပွားများအားထုတ်ပြီးတော့ဒီလောကုတ္တရာကုသိုလ်ပေါ့မေညာပေါ့နော်မေညာမေညာဒါရလိုက်လို့ဆိုလို့ရှိရင်ဒီအပေမျိုးစေ့ဟာဒီနာစေတို့မုံညာစေတို့အရမရေပွက်ပွက်ဆိုတဲ့အိုးထဲမှာထက်လိုက်တယ်လို့ပါပဲအဲ့ဒါပြန်ဆိုင်ပေါက်ပါမလားလုံးဝမပေါက်တော့ပါဘူးနော်ဒါကြောင့်မိမိရဲ့တဏ္ဍာမှာဘယ်မျိုးစေ့လဲရှိမှန်းလည်းပြီးနေပါပြီအာဟုတုလည်းပြုမှုတာလည်းသိကြပါလေအဲ့တော့သိတဲ့အတိုင်းဒီအဘယ်မျိုးစေ့ကိုတတ်ဖြတ်နိုင်တဲ့အခွင့်အရေးတို့မှာရှိနေပါလေ။နော်။ဒီလူဖြစ်ရတဲ့အချိန်မှာသာသနာတော်နဲ့ကြုံကြရတဲ့အချိန်မှာဒါဝိပဿနာတရားဥတော်ဖြစ်မဖြစ်မနေဘဝများအားထုတ်ပြီးတော့ဒီဘယ်မျိုးစေ့ကိုရှင်းလင်းပြဖို့အမှန်အရေးကြီးပါလေ။နော်ဒါကြောင့်အာလုံးတော်ကဓမ္မများဒါကိုစိတ်နဲ့မနှလုံးသွင်းပြပါ။အဲ့မှာဒီဘယ်မျိုးစေ့ကရှိနေပါလေ။အဲ့ဒီဘယ်မျိုးစေ့ကိုချောက်ပြပြစ်နိုင်တဲ့ဒီကောင်လမ်းကောင်းလည်းရှိနေပါလေ။နေရာဒါဒလည်းရှိနေပါလေ။သင်ပြမဲ့ပုဂ္ဂိုလ်လည်းရှိနေပါလေ။မိမိကိုယ်၌ကလည်းဒီစွန့်ရင်လည်းရှိနေပါလေ။အဲ့တော့အစအစအရာပြည့်စုံနေတဲ့အချိန်ကာလမှာဒီမဖြစ်မနေဒါနသီလဘာဝနာတွေမတင်နေသေးပဲနဲ့ဝိပဿနာတရားဘာဝနာကိုလည်းဆက်လက်ပြီးတော့ဝါများအားထုတ်ဘဝအားလုံးနဲ့အတိုင်းဝေမူချမ်းသာသောအကျင့်အမြင်များသောအသိဉာဏ်နဲ့ဒီ
ဒီလိုမျိုးရနာကြအောင်လို့